အရင်လမ်းလျှောက်နေကြသူများအာဏာသိမ်းဖွဲ့ပြည်ထောင်တာဝန်ခံဆိုးတွဆိုသူမှ၎င်းတို့အားဆန့်ကျင်နေသူများကိုစီးပွားပြက်ဘဝပြက်သွားသည့်အထက်လှုပ်ပြန်လုပ်ငန်းစည်းဝေးတစ်ခုမှာပတ်ဆက်စွာစေခိုင်းလာတဲ့အတန်ဖိုင်ပြေဆောင်ဟာခေတ်သစ်မီဒီယာရဲ့ကောင်းမှုဖြင့်ပြည်သူများကြားပြန့်နှံ့ရောက်ရှိသွားခဲ့ပြီပဲဖြစ်ပါတယ်သူတန်ဖိုင်နဲ့ပတ်သက်ပြီးတော့ဆက်ဆက်တွေးကြည့်မိဆိုရင်တော့နိုင်ငံတော်လူမဆန်စွာကျူးလွန်နေတဲ့ရာဇဝတ်မှုများမုံရိုဒေါသထွက်နေတဲ့စစ်သားများကသဘောရှိကျူးလွန်နေကြခြင်းမဟုတ်ပေ၎င်းတို့ရဲ့အမိန်ကိုတသွေးမသိမ်းလိုက်နာနေကြခြင်းသာဖြစ်တယ်လို့ကောက်ချက်ချရမှာပဲဖြစ်ပါတယ်ဒီဆောင်မကိုတင်ဆက်ထားတာကတော့ဒေါက်တာလာဆိုးဝေပဲဖြစ်ပါတယ်ခင်ဗျလကောင်းနေနဲ့မကြာခဏရည်တလို့ထိုးအဖွဲအားတိုင်းပြည်ကိုအုပ်ချုပ်သွားရေးကဒုတိယ၎င်းတို့အသက်အိုးရင်နဲ့အာဏာစုပ်ကင်ထားရေးကသာပထမဦးစားပေးဆိုတာကတော့ထင်ရှားသည့်တဲ့ထင်ရှားလာပြီပဲဖြစ်ပါတယ် BNN စစ်တွင် American တပ်သားများကရွာသူများကိုအတ္တမပြုကျင့်ခဲ့သူများရှိခဲ့ပြီးထို့သို့ကျူးလွန်သူများကသူတို့ရာဇဝတ်မှုကျူးလွန်နေမှန်းကောင်းစွာရေးစားမိကြတဲ့အတွက်မြေသူမဖော်ကောင်မလုပ်နိုင်ရင်သူတို့တပ်စုမှပါလာတဲ့စစ်သားမှန်သူများကိုကျူးလွန်ခံခဲ့ကြစမယ်ဖြစ်ပါတယ်ယခုလည်း၎င်းတို့လက်အောက်မှာရှိတဲ့လူအလုံးကိုတေသူရှင်သူဆိုကတခိုးတေဝညှိလာနေကြပြီပဲဖြစ်ပါတယ်ပြည်သူလူထုကြီးက၎င်းတို့ကြောင့်ကြီးလန့်စာစာနေထိုင်နေကြမကတန်အိုးတန်ခွဲရေပုံများဆွဲကနေ့စဉ်ထဲမှာရေတပေါက်တောက်ရဖို့အရေးတန်းစီနေကြပြီးမြို့ကြီးများလည်းအမှောင်ကျနေပြီပဲဖြစ်ပါတယ်မိမလာရင်ထမင်းဟင်းကိုမီးသွေးနဲ့ချက်ရရတော့လေရေမရှိကထမင်းဟင်းမင်ချက်ပြုတ်စားတော့ရမရဘူးလို့ရန်ကုန်မြို့နယ်တဦးရဲ့အပြောကိုလန်ဒန်မှာရှိတဲ့ Daily Mail သတင်းစာကဖော်ပြလာခဲ့တာပဲဖြစ်ပါတယ်ရေပေါက်စားများဖြင့်ရေများလိုက်လံဝင်ခပေးနေတဲ့ကုသိုလ်ဖြစ်အသင်းများကိုလည်းနေ့စဉ်လိုလိုရေများလိုအပ်နေကြောင်းဖုံးဖြင့်အပူသဘင်တောင်းဆုံနေမှုများလက်ခံရရှိနေတယ်လို့ဆိုပါတယ်စစ်ကောင်စီကထိုရင်းကိုလည်းယခုထိဟန်ဆောင်ပန်ဆောင်ဖြင့်ဖြေရှင်းပေးတော်ကိုမတွေ့ရသေးပဲ။ဘာကြောင့်ညာကြောင့်မီးဖြတ်မီဆိုသည်ကိုတော့ထုတ်ပြန်ပေးနေကြပြီ။၎င်းတို့ဖို့ပြည်သူများအကြက်အဲများများတွေ့လေ၎င်းတို့ပေါ်ဆန့်ကျင်ရဲ့စဉ်းစားနိုင်ကြတော့မီမဟုတ်ဆိုသည်ကိုတွေးနေကြမိမှတေချာလာပါရဲ့။ထိုရင်းကအထုတော်ဒေသများမှသာဖြစ်တည်ဆိုပြီးဖြေသိမ့်နေကြသူများထံလည်းအနည်းနဲ့မြန်ရောက်လာဖို့သာရှိနေပါတော့တယ်။၎င်းတို့ရဲ့စိတ်ထဲမှာပြည်သူများကို၎င်းတို့ရဲ့အုပ်ချုပ်ကံလူတန်းစားဆက်ကျက်များဖြစ်တာနှစ်ပေါင်း60လောက်လုံးသဘောထားလာခဲ့သူများဖြစ်ပြီးထို့သို့သဘောထားလာခဲ့ကြသူများနဲ့မိမိတို့ဟာအုပ်ချုပ်ကံများမဟုတ်ကိုယ်စိတ်ချအစိုးရကိုရွေးချယ်နိုင်ပြီးမကြိုက်တဲ့အချိန်မီဝေဖန်နိုင်တယ်ဖြိုးချနိုင်တယ်ဆိုတဲ့အစွမ်းထက်တဲ့နိုင်ငံရေးအာဏာများပိုင်ဆိုင်ထားတော့ကိုကောင်းစွာအသိမြင်သဘောပေါက်နားလည်ကြတဲ့ပြည်သူများနဲ့ထိတ်တဲ့အင်ဆိုင်တွေ့နေကြပြီပဲဖြစ်ပါတယ်အနာသိန်းဖွဲ့အထူးသဖြင့်စစ်ကောင်းဆောင်အဆက်ဆက်မှာယခုထိနားလည်လက်ခံထားနိုင်စွမ်းမရှိသေးတဲ့အကြောင်းတစ်ခုမှာနိုင်ငံတော်တိုင်ပင်ခံအပေါ်လူတို့ရဲ့ချစ်ခင်ယုံကြည်အားထားမှုအခိုင်အမာရှိနေသည်ဆိုတာကိုပဲဖြစ်ပါတယ်။ဒါအတွက်လည်းဗိုလ်တန်းရွှင်ခေတ်ကလေးကပင်အမျိုးမျိုးလှုပ်ကြံက၎င်းတို့ပိုင်ဝါဒဖြန့်ချီလက်နက်ကြိယာများကိုအုံချပြီးရစရာမရှိအောင်ထိုးနှက်တိုက်ခိုက်ခဲ့ကြတယ်။ယခုလည်းမင်းအောင်လှိုင်ကဆရာထက်လက်ဆောင်ထက်ဆိုတဲ့ကဲ့သို့စဉ်းစား၍ရသည်များအမှုအမျိုးမျိုးထွင်က၎င်းတို့လက်ဝေကံများအားတက်တည်များအဖြစ်ဖန်တီးပြီးကွယ်လွန်သည့်အထက်လူမြင်ကွင်းသို့ထွက်မလာနိုင်ရန်ရက်ဆက်စွာပူးပေါင်းကြံစည်လာပြန်လေ။သို့ပင်ပဲထိုသို့လှုပ်လေတောင်ဆန်းစုကြည်ရဲ့ဂုံတိတ်ခါပေါ်မြို့သမုံမြပင်တန်တရာမရှိကြတဲ့လူလူကြီးအားသူတို့လေစာယုံကြည်ထားသောကောင်းဆောင်အားလှုပ်ရလေခြင်းဦးဆိုကခံပြင်းနာကြည်လာခဲ့ကြက၎င်းတို့ရစရာမရှိအောင်တိတ်ခါချလေသူမရဲ့ဂုံတိတ်ခါမှာတက်လေလေပင်ဖြစ်နေပြီး၎င်းတို့ရဲ့လှုပ်ကြံဖန်တီးထားတဲ့ဆွဲချက်များကိုလည်းနိုင်ငံတကာကပါတစက်ကလေးမှပဲအယုံကြည်မရှိဖြစ်လာခဲ့တာပဲဖြစ်ပါတယ်၎င်းတို့ရဲ့ဖဲသုံးချက်ကစားဝိုင်းကိုနိုင်မီထင်းတဲ့ဝင်ရောကလောင်ချီထက်နေကြသူများပင်လည်းမျက်စိမိတ်ယုံကြည်နေကြတဲ့အဆင့်တွေရှိနေပြီး၎င်းတို့ရိုရင်ဂျာများပေါ်လူသိရှင်ကြားကျူးလွန်ခဲ့တဲ့ရာဇဝတ်မှုများကိုလိန်လေဆွဆွဲနေလို့ပြောဆိုနေပြီးသမရာကြီးနိုင်ငံတော်တိုင်ပင်ခံအပါအဝင်အစိုးရအကြီးအကဲများပေါ်အဆက်ကင်းမဲ့စွာလှုပ်ကြံ၄၀အမှုစဉ်ကဖမ်းဆီးနေကြသည်ကိုနိုင်ငံတကာမှသိရှိနေကြပြီလည်းဖြစ်ပါတယ်သို့သောဖန်စီတရားဆွဲဆိုနိုင်ခွင့်ကို၎င်းတို့ကိုယ်တိုင်ဖျားဟောနိဗ္ဗာန်များလားကိုးကွယ်နေတဲ့ဖွဲ့စည်းပုံကြီးတွင်တကြောင်းတပါရာများပင်ထည့်သွင်းပြဋ္ဌာန်းထားခဲ့ခြင်းလည်းမရှိသေးကိုစာဖတ်သက်သူနောက်ကြောင်းသားများပင်သိရှိထားပြီးဖြစ်ကအချို့ကြအာဏာပိုင်နိုင်ငံတစ်ခုကိုအင်အားကြီးနိုင်ငံတစ်ခုကနိုင်ထက်စီနေလူရဲ့သိမ့်ပိုင်ရင်စူးစမ်းနေတဲ့အရေးကိုဘာမှမစင်စားမိုင်မဲလွှာစွာပင်ထောက်ခံနေကြပြန်တာလည်းဖြစ်ပါတယ်ယခုအနေထားမြန်မာပြည်သူများဘက်ကအစမတည့်အင်အားကြီးမာတဲ့အချမ်းဘက်အဖွဲ့အားရာသီသမျှလက်နက်များဆွဲကင်ကအသေးခံခုခံကာကွယ်နေကြပြီဖြစ်တာကြောင့်ယူကရိန်းကဲသို့သောနိုင်ငံတကာရဲ့အုံနဲ့ကျင်းတဲ့ထောက်ခံလာမည်ဆိုရင်တော့တလမင်မခံပဲပြုတ်ကျသွားပြီးတော့မှဆိုတာကညီမမရတဲ့အမှန်တရားသာလင်ဖြစ်တယ်ဆိုတာကိုတော့စဉ်းစားသတ်မိဆိုပါကအထင်ရှားသိမြင်နိုင်မှာပဲဖြစ်ပါတယ်အခြေအနေမကောင်းပါကအရှင်တခင်အဖြစ်ကိုးကွယ်စည်းကပ်နေရတဲ့ဝက်ဝင်ကြီးများကိုစီးရီးယားကဲသို့ခေါ်သွင်းလာမည်ဆိုတဲ့အိမ်မက်ဟာလည်းအပြေးအတန်ပျောက်ကွယ်သွားခဲ့ရပြီးအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရင်မွန်ကပြည်သူခုခံတွန်းလှန်စစ်ဆင်နွှဲနေတဲ့အင်အားစုများထံလက်နက်များရောက်ရှိအောင်မကြမီအချိန်တွင်ပံ့ပိုးပေးနိုင်တော်မယ်လို့လည်းထုတ်ဖော်ပြောဆိုလာခဲ့ပြီလည်းဖြစ်ပါတယ်ခုခံတွန်းလှန်စစ်ကိုတရားဝင်စတင်လာခဲ့တဲ့6လအတွင်း
ပြည်သူတို့ရဲ့ထဲဝင်ငွေဒေါ်လာတန်း30ခန်းရရှိခဲ့ပြီးထိုထဲကမှ85ရာခိုင်နှုန်းကိုလက်နက်ဝယ်ယူရေးအတွက်သုံးစွဲခဲ့တယ်လို့ဆိုပြီးတော်လင်ရေးအားစုများကတနေ့တခြားကြီးထွားလာနေပြီဖြစ်တဲ့အတွက်အလင်းမမီအောင်ဖြစ်လာနေရကပြည်သူများရဲ့ထဲဝင်ငွေများကိုအားထားနေရစေဖြစ်ကြောင်းဖြစ်သလိုအနေထားကိုရပ်တန့်သွားအောင်စစ်ကောင်စီရဲ့တံပြန်ဝါဒဖြန့်ချီအဖွဲ့က NUGR ပြည်ပမှဒေါ်လာတန်းရာကြီးထောက်ပံ့တော့မယ်လို့ပြည်ပမှမတင်မရှာသတင်းဌာနများနဲ့လက်ဝါးချင်းရိုက်ကထုတ်လွှင့်ခိုင်းနိုင်တာဖြစ်ကြောင်းဒို့မှသာ NUGR ငွေကြေးတောင့်တင်လာပြီဆိုပါကပြည်သူများရဲ့ထဲဝင်လူတန်းမှုများရပ်တန့်သွားနိုင်နေမဟုတ်ပါလားဒါကြောင့်ဘိုးချုပ်ကြီးများမှဒီအောက်ခြေစစ်ပုံများအတီရွှေသီးစောင်းနေရပြီလို့အယုံကြည်ထားကြသူများဖြစ်တဲ့အတွက်မိမိတို့မိသားစုချမ်းသာကြွယ်ဝရေးကိုသာအာရုံစိုက်နေကြပြီးပြောင်းလဲလာတဲ့ကဘာကြီးအကြောင်းကိုလေ့လာသုံးသပ်ရမှမသိနားမလည်ဖြစ်နေကြတာကတော့အစမ်းတကျတော့မဟုတ်ပါဘူး၎င်းတို့ဖို့ကရောက်တဲ့ရာစိတ်ကူးစိတ်တမ်းများနဲ့ချီနှောင်ပြီးအိပ်ပျော်ရင်လမ်းလျှောက်နေသူများနဲ့မြည်သွမှမချာဖြစ်လာနေပြီး၎င်းတို့ရဲ့အိမ်မက်ကဘာလည်းနိုးထားရင်မဖြစ်ထို့သောနေနိုင်အတွက်လည်းကုကုကိုပြန်လည်နေကြရကမြို့ပင်ဆိုစေပြည်သူများပေါ်၎င်းတို့ကျူးလွန်ခဲ့ကြတဲ့လောက်ရများကရက်ဆက်ကြံကြုံလာတဲ့အတွက်တော်လင်ရေးကြီးပြေးသွားသည့်တိုင်ကြံခဲ့တဲ့တန်ရာတန်ချက်များကိုကူစားနိုင်ဖို့ကတော့အချိန်များစွာယူရအောင်မည်ဖြစ်ကြောင်းရေးသားထားကပြည်သူတို့ရဲ့ခုခံတွန်းလှန်စဉ်မဟုတ်ချအောင်ရမည်ဆိုပြီး၎င်းရဲ့ဆောင်းပါးလေးကိုအဆုံးသတ်ထားတာပဲဖြစ်ပါတယ်